And he said, Cornelia, say, La, the house is out. That's why they are the area. At that build, hope, no? At that feeling. It's like a lonely arrow, what kind of arrow? At that, I'm going to lay an alley to live in the farm, I'm going to leave that to win an alley to live in the farm, I'm going to leave, no? ဘာဝတ်ကိုနာမည်ပေးခဲ့တာနာမည်တက်ခဲ့တာအခြေခံတော့ဒါကဘာအမှုတရားကိလေသာထပ်ကြတော့လူတွေရှုပ်တယ်လူတွေတွေ့တော့ရှုပ်တယ်အဲ့တော့များဖြင့်ကိလေသာသာတမန်လူတွေကတော့လောဘဒေါသမောဟကိုဒီလောက်နာတယ်ဒီလောက်တော့မှလောဘဒေါသလည်းသိရမောဟဆိုတာဘာလဲဆိုမသိ အဲ့ဒါလည်းလူမသိခြင်းများဆိုတဲ့တရားအထုတ်နေရတာကိုယ်ကတရားတရားလေးနဲ့အဲ့တော့ဒီပညာရဲ့ကြီးရအလွန်နဲ့နဲတော့သိပ္ပံပညာရဲ့ဒေဒံမှာကျွန်တော်တို့သင်ငယ်ရတဲ့နှစ်တည်းအများကြီးသင်ရတယ်စနေတရသင်ရိုးတွေမှာသင်ငန်းစားတွေ မြတ်စွာဘုရားရဲ့ဒုက္ခလုံးစုံချုပ်ငြိမ်းတဲ့ပညာရည်ကြီးရပြိတ်သိမ်မွေးတယ်နည်းနည်းတယ်ဒါပေမဲ့ကျွန်တော်တို့ကသိပ္ပံပညာလောက်တောင်သိချာမသိဘူးကြဟုတ်ပေါ့နော်ကျွန်တော်လူတွေအတွက်ပြောတာအဲ့လိုဖြစ်နေတယ်တည်တည်တိတ်တိတ်တာတွေမသိဘဲနဲ့လုံနေရတဲ့ခါကျတော့မထီရောက် ရမရဘူး။ညွန်ပြောင်းပြောဆိုရတဲ့အခါမှာလည်းခက်ခဲရရှိတယ်။ဟိုကတည်တည်တိတ်တိတ်တာလေးသိမှတယ်အဲ့တော့တရားအထုတ်တယ်ဆိုတာမြတ်စွာဘုရားသင်ကြားတဲ့45ပါးပတ်လုံးညွန်ကြားပြတာဆိုတာအတ္တပြုတ်ခုပဲ။ဒါမှမဟုတ်လည်းမြတ်စွာဘုရားဝါဒကြီးကိုအနတ္တဝါဒလို့ဒီလိုသုံးသပ်ခဲ့တယ်။ အတ္တဆိုတာဟိုကဟိုယောက်ျားတွေမိန်းမတွေတော့သိနေတိုက်တွေကားတွေတလုံးတစ်ခဲရှူတော့နေလဲမျိုးမျိုးဖွင့်စပေးရလူတွေအတွက်ကတော်တော်ခက်တယ်လိုက်နိုင်တယ်ပေါ့ လုံးတခဲတဲ့ဆိုင်ခဲတစ်ခုနဲ့ယူလိုက်တာလည်းအတ္တလို့ဒါကနအဲ့လိုနတ္တမျိုးကနဖုံးတယ်နတ္တဥပါဖုံးတယ်ကနဖုံးတယ်ဆိုတာဒီကနဆိုတာကြီးပါဠိစကားဖြစ်အဲ့တော့ကျွန်တော်တို့ပြောနေသစ်ပင်လို့ယူလိုက်တာကိုအတ္တလည်းကြားလုံးခဲရောတခုလည်းယူလိုက်တယ်ရုပ်တည်နေတဲ့အစုပေါင်းယောက်ျားမိန်းမပုဂ္ဂိုလ်တ attva တို့တခုလည်းယူလိုက်တာကအတ္တပဲကနဖုံးတယ်ကနပြုံမှာအနတ္တမြင်တယ်ဆိုတော့အနတ္တလည်
ပရိသတ်သမုပ္ပါအကြောင်းအကျိုးရှိတော့ငါလည်းအတ္တဖွင့်မယ်ဒုတိယဘုံမှာကိုယ်လိုတိုင်းဖြစ်တယ်ငါမြင်နိုင်တယ်ငါကြားနိုင်တယ်ငါသွားရင်ငါသွားနိုင်တယ်အလုံးချင်တာဖြစ်တာပဲဆိုတာကအကျိုးတရားဘုံမှာအစိုးရတဲ့အနေယူတာပရိသတ်သမုပ္ပါဒုတိယကကိုယ်လိုတိုင်းဖြစ်တယ်လို့ယူတာဒါလည်းအတ္တအဲပရိစ္ဆေသမုပ္ပါဒ်ရှုတော့သွားအဲတော့ကိုယ်လိုတိုင်းမဖြစ်ဘူးပေါ့ကိုယ်လိုဆိုတော့ဥပဒ္ဒေသွားပြန်ပရိစ္ဆေသမုပ္ပါဒ်ရှုတော့အကြောင်းအကျိုးရှုတော့အထုကအတ္တယကထိနာတယ်အခိုင်အမာနဲ့တရားဖြစ်ပြောကျင်တယ်အာယုံကိုစိတ်နဲ့အာယုံရှုတော့ကသိနေအရင်ကဘာမှအခိုင်အမာမရှိဘူးစိတ်ကလည်းဖြစ်ခိုက်ဖြစ်ခိုက်တယ်ဒီဖြစ်ခိုက်လေးတွေကိုတိတိသွားတာအာယုံကဒီအာယုံကမှဘာမှအခိုင်အမာနဲ့တာမရှိဘူးမန်ထဲမှာပေါ်တကက်တယ်လေဒီဆရာတော်ပြလိုက်တယ်မန်ဥပမာလေးနဲ့မြဲပေးပါမ
မင်းနဲ့မှာပေါ်တဲ့ဘုန်းကြီးတွေကဘာမှအခိုင်အမာနဲ့တိုင်မရှိဘူး။လောကမှာလည်းရုပ်ရှင်ပိတ်ကမ်းပေါ်တို့ TV screen တို့ပေါ်မှာဘာမှအခိုင်အမာနဲ့တိုင်မရှိဘူး။ဒါပေမဲ့ကျွန်တော်တို့အဲ့ပေါ်မှာတကယ်ပုဂ္ဂိုလ်တတ်တယ်အခိုင်အမာနဲ့တိုင်ရရှိတဲ့အနေနဲ့တော်တော်ယူရစဉ်းစားတာ။ဥပါဒဏ်ရှုတော့ပရိစ္ဆေသမုပ္ပါရှုတော့ဥပါဒဏ်နဲ့အခိုင်အမာမလွတ်တန်းဆွဲတာဝေဖာကိုခဲတယ်ဥပဒနာအဲ့တအကိုဖွင့်ကြတာပေါ့ရှုတော်မျိုးစုံဒီလိုတော့သင်တော့လေဒီရှုတော်မျိုးစုံကဖြိုးတာပါပဲရုပ်တည်နေနေစာရင်းသွန်းကဏ္ဍတွေဖြိုးရတာပဲရုပ်တည်နေနေမှမသိရင်ကဏ္ဍမပြောမပြောရင်အနတ္တဒီရုပ်တည်နေနေအကြောင်းကျော်အနတ္တဝင်တယ်အကြောင်းကျော်မှမသိရင်ဥပဒနာမပြောဘူးအမှန်တော့ဆက်ဆံနေတာပါပဲဒီခုနဲ့အဲ့မှာကျွန်တော်တို့တမန်လူတွေအတွက်ကတော့ဉာဏ်ထဲမှာကမသိသိနိုင်ဘူးပေါ့နော်။သိချင်လည်းမသိတော့ကြားရတယ်ခဏတစ်ချက်ထိုင်ပြီးကြားတော့ခေါင်းထဲဘာမှမရောက်ဘူး။တစ်ခုတစ်ခုကိုသင်္ကန်းသာနေနေသင်မှကြံခဲ့တာခေါင်းထဲရင်လောက်တယ်မှာဒူးလောက်ဒူးလောက်တော့ကြားတော့ရှင်မြတ်စစ်လောက်ကြံမှာစိုးပါဘူး။သူကသိချင်လည်းမသိတော့ကြားပြီးပြီးသွားတယ်အဲ့တော့အဲ့ဒါတွေသိမှကျင့်လိုက်တဲ့အဲ့ဒါကိုသိတယ်ဉာဏ်တစ်ခုဖြစ်တယ်အဲ့ဒါတွေဉာဏ်နဲ့ရင်သုံးသင်ရတယ်သင်ပြီးမှဉာဏ်နဲ့ထိုးရင်းမြင်မှုကြတော့ကျင့်ကျင့်ပြီးတော့အဲ့ဒါကိုလောက်တယ်ဘုရားပွင့်မှသိရတယ်ဘုရားနဲ့ဒီစကားဘုရားတို့ပဲမသိမနဲ့ကိုယ့်ကိုကျင်းနေတဲ့ထိုးရင်းမြင်တယ်ဒါလည်းပါရမီဖျားပေါင်းများဆိုတာပါရမီဖြည့်စည်းခဲ့တယ်ပါဒီတိုင်းတော့မမြင်ပါဘူးဘုရားဖြစ်တဲ့ဘဝတွေမှာလည်းဆရာမရှိတာဒီပြင်ဘဝတွေမှာတော့ပါရမီဖြည့်စည်းခဲ့တာအများကြီးပဲအဲ့တော့ဒီဘဝတွေမှာအဓိကဘာတွေကြွားရလဲဆိုပါရမီကြွားတာပါပဲအဲ့တော့မဟာသီဆရာတော်ဖျားကြီးတို့လေလေးဆရာတော်ဖျားကြီးတို့ပေါ့ဘုဟုဆရာတော်ဖျားကြီးတို့အဲ့တော့စာပေလက်တက်ပါရမီလည်းကောင်းဆွမ်းလွန်ဆရာတော်ကြီးတို့လည်းစာပေတော့မတက်တယ်မှာပါရမီပြည့်ပါရမီပြည့်တယ်ဆိုတော့ပါလဲဆိုတော့ဘာမှလည်းမဟုတ်ဘူးရှေးစိတ်ပြီးနောက်စိတ်သတိကတ်တဲ့ပါရမီပဲအကြီးကြီးဖြစ်နေတဲ့ကလေးနေဘဝတွေများစွာမှာဒီလိုအထုတ်ခဲ့တော့ရှေးစိတ်ပြီးနောက်စိတ်မှာသတိကပ်ဖို့အထုတ်ခဲ့ကြ။ဘုဖြစ်ရမယ့်ဘဝကြပါရမီပြည့်။ပြီးတော့ပြည့်တဲ့လူနဲ့မပြည့်တဲ့လူနဲ့ကွာနာပါနော်။ပြည့်တဲ့လူကတော့နှလုံးသွင်းလိုက်တယ်နဲ့သူကရှေးစိတ်နဲ့ဆက်ကပ်ပြီးသားကိလေသာငြိမ်းပြီးသားအစွဲကိုစွန့်ပြီးသားပါရမီနေတဲ့လူကြအဲ့နာရောက်ဖို့ကိုမနဲ့လုံနေနားလည်းမလဲအစွဲစွန့်နိုင်မှုနေတယ်စွန့်နိုင်တော့တဲ့အာမရှိမာစီဆရာတော်မျိုးတို့မြင်မြင်နဲ့မှတ်ဆိုမြင်တဲ့ပုံမှာအစွဲပြုတ်ပြီးသားဘာဖြစ်လို့လဲပါရမီကကောင်းနေတာသိဘွားတွေရတယ်ညာဆိုအထုတ်ခဲ့ကြဘူးတဲ့ပုံကိုယ်တွေအဲ့တော့သိဘွားတွေကမလုခဲ့တဲ့ပုံကိုယ်တွေကဒီဘွားမှာမြင်မြင်နဲ့မှတ်ဖို့လာတော့မှသတိရမလာခြင်းဘူးပေါ့နော်ထိတာမှတ်ဖို့တော့သတိရမလာခြင်းသေးဘူးအဲ့ဒီတော့ကိုမနဲ့လို့သူတိုင်းလိုက်လည်းနေအခုလက်ထိနေရပါပဲ။တိုင်းလိုက်လည်းထိနေရ၊မြင်နေရ၊ကြားနေရပဲ။ကိုကြတော့အဓိပ္ပာယ်သမားကြီးကနဲနေတော့အဲ့ချိန်နှလုံးမသွင်းနိုင်ဘူး။ထိုင်မှပဲနှလုံးကသူ့မနဲ့ထဲရ။အားထဲ။ကိုကပါရမီနဲခဲ့တာ။ပါရမီကောင်းတဲ့ပုဂ္ဂိုလ်တွေကတော့နှလုံးသွင်းလိုက်တယ်ပြီးပြီးသား၊ရောက်ပြီးသား။ဒီမှာကြွားကြတယ်။အဲပါရမီပေါ်မှာပဲကြွားတယ်။လမ်းကြောင်းကတော့တလကြောင်နေတော့လည်းမြတ်စွာဘုရားဟောတာလေရှေးစိတ်ပြီးနောက်စိတ်မှာသတိကပ်ပြီးတော့ရှေးစိတ်မှာဖြစ်ပေါ်တဲ့ရုပ်တည်နဲ့နေကိုနောက်ကတံပစင်လောက်တာဆင်ញင်တံပစင်နဲ့ဆင်ញင်တင်အဲ့ရလည်းဆင်ញင်မှတင်ထားမှာဘယ်လိုဆင်ញင်ရမလဲဆိုအဲ့တော့ပြောကျင်တာလေဆိုရုပ်တည်နဲ့နေအဲ့တော့သိအောင်ကြိုးစားရုပ်တည်နေနေသေးတယ်တော့ရုပ်နဲ့ကိုနှလုံးမသွင်းတော့
သူကယုံနဲ့ဒီပိသံဖြစ်ယုံတည်နေတယ်ယုံနဲ့မရှိရယုံနဲ့လည်းဘာမှရှိဘူးယုံတည်နေနေပဲအဲ့မဲ့အဲ့ပုံမှာကျွန်တော်အစွဲတွေကြံခဲ့ဆွဲလေးတွေတိုင်အစွဲရတတန်တရားလုံးကနောက်ကဆွဲတာလည်းနောက်ကတညာဆွဲတယ်ကိုလုတ်တာလည်းမဟုတ်ပါဘူးတညာကပေးနေခဏ၅ပါးထဲမှာကိလေသာအကုန်ကိန်းတယ်ကိလေသာကိန်းခဏ၅ပါးလုံးမှာကိလေသာကိန်းတယ်အနုတ္တယကိလေသာစာပြေဆိုးတယ်ကထားတော့အနုတ္တယတွေပါဒီထားတော့ကိလေသာကိကိလေသာဆွဲလမ်းမှာနောက်ဆုံးတော့ကျွန်တော်ကဆွဲလမ်းမှုဆိုအနုတ္တယကိုပြောတော့တယ်လူတွေကျွန်တော်စတယ်ကဒီဆွဲလမ်းမှုတစ်ခုကိုပဲနှလုံးသွင်းရတာသူများတွေတို့အဘိဓမ္မာတွေဘာစားမှတတ်တာမဟုတ်ဘူးဆရာတရားအထုတ်တယ်ဘာစားမှမတတ်အကုသိုလ်စေတသိက်မှလည်းမသိဘူး။အဲမဲ့ဆွဲလန်းမှုကိုတော့သိ။ဆွဲလန်းတာပဲအဓိကတော့ဒီဆွဲလန်းမှု။အဲတော့ဆွဲလန်းမှုကသမန္တူတွေဆွဲတာတော့သိတာပေါ့ကိုလည်းသိတာမမြင်ရမနေနိုင်မစားရမနေ။အဲမဲ့ကျွန်တော်ကဘာလို့သိတာနော်ပုဂ္ဂိုလ်သတ္တဝါဟိုစွဲနေသိတော့လို့ကြက်လိုက်တယ်နဲ့နောက်ကနေခွေးဆိုပြီးစွဲတာပါနေတယ်လို့သိအဲ့ဒါကိုစာတက်တူနဲ့ပြောတော့ခွေးဆိုမစွဲဘူးစာတက်တူနဲ့ကျွန်တော်လည်းပြဿနာတက်ကိုယ်ကစာမတက်ဘူးတော့တော့လို့ကြားတာအဲ့ခွေးလို့သိတာအဲ့စွဲဘူးကျွန်တော်စွဲအာကွာတယ်လေကိုကပြောတာကိုကကွတ်စားမတက်ဘူးကိုကအနုတေရသူကပြယုထာတာသူကပြောကျင်တယ်တမာရီနဲ့ကိုကပညာနဲ့ဖြစ်တယ်အဲ့မဲ့ကိုကစားမတက်ဘူးဒီနေ့ကသွားတယ်စတက်တယ်မတက်တယ်မဟုတ်ကိုဆွဲတယ်ကိုဆွဲတယ်သိတာသိတာအဲ့ဟောင်းဖြုတ်တာတက်တယ်လူကလည်းမဆွဲဘူးဆွဲဘူးတော့ပြယုထာနာနေနဲ့မဆွဲတာလေအဲ့တော့မဆွဲတော့လေသူတို့မဖြုတ်တော့ဘူးဒီတိုင်းပဲအဲ့တညာလိုသိနေပြီးတော့ဒီလိုပဲနေတော့တာပဲတရားရဲ့သဘောကိုပြောပြတယ်ကိုယ်တက်လို့တော့မဟုတ်ဘူးအဲ့မဲ့စိတ်ထဲမှာကအနုတင်ရသဘောတဘာဝရဲ့ဉာဏ်ထဲမှာမစက်စားလို့မပြောတတ်ပဲကိုယ်စိတ်ထဲမှာပေါ်လွင်နေတယ်အဲ့ရဲ့ဆွဲတာပဲဆွဲရတယ်ဗာနဲ့ဆွဲအနုတ္တယနဲ့ဆွဲတာဗောအတန်တရားလုံးအဲ့မကုညင်ထဲမှာကတဏ္ဍာရမပေါ်လွင်ကြဘူးဗောနော်ဆွဲတယ်ဗာဖြုတ်ပါမယ်အဲ့လက်ခတ်ပါသမာဓိနေရာနေကိုပညာနဲ့ဝင်သွားမှပဲသူကဒါရီလည်းမြင်လာတာသမာဓိနေကိုလည်းကိုယ့်ကိုမနဲ့ကျိတ်မိတ်အာထုံနေရတယ်ဒီလိုပြောနိုင်မလို့ねဘေးပတ်ဝန်းကျင်တော့မကြည့်နိုင်ဘူးလောကမှာအလုံးများတဲ့လူကစကားကိုပြောခြင်းမရဘူးဘယ်မှကြည့်ခြင်းမရဘူးအလုတ်ကတအားလုံးအာထုတ်တဲ့ချိန်တော့ဒီလိုပဲလုပ်ခဲ့ရတယ်တမာအဲ့ဒါတော့တမာရိနေပညာနေကျတော့သွားကွာသွားသတိပဋ္ဌာန်နေကျကွာသွားပညာဆိုသတိပဋ္ဌာန်အခြေခံပဲသတိကြောင့်ပညာဖြစ်တယ်အဲ့မဲ့ကျွန်တော်ကတမာရီနေရာလောက်တက်တယ်။ဘုရားမဝင်လည်းလောက်တာပဲ။တပါခက်တာ။ဒီသတိပဋ္ဌာန်နေကိုမလောက်တက်ဘူး။သတိဆိုတာမလောက်တက်ဘူး။ဒါမှမဟုတ်ဒါကိုသင်ရ။အဲ့တော့သတိနဲ့ယုတ်တည်နေလို့အောင်းမေးတဲ့ဟာတမ်းစက်အဓိကသတိတမ်းစက်မလောက်တက်ဘူး။ဝိပဿနာမလောက်တက်ဘူး။ဒါမှမဟုတ်မြတ်စွာဘုရားလက်ထက်မှာပါမီဘလောက်ပြပြမြတ်စွာဘုရားနဲ့တွေ့ရတောင်းမှာဝိပဿနာသူ့ဖို့ဆိုရင်မြတ်စွာဘုရားအဲ့နာကူညီပေးရတယ်သူတို့။ဝေးရဆိုလည်းလှမ်းပြီးတော့တပ်ပင်စုတဲ့ဉာဏ်တော်ရင်းနဲ့လှမ်းကူရတယ်ဝိပဿနာကိုတက်ဖို့
ဘူးမှမတက်တတ်ဘူးဝိပဿနာတက်ဖို့ဆိုဘာလဲဆိုသတိတန်တန်လောက်တယ်တမာရီစွန်းနေရတော့ရတာပေါ့ဒါအတိတ်ကပါရမီပါလာတမာရီစွန်းနေရတော့ဖြစ်သွားမှာအဲ့နာလေးရတော့တမာရီညံလို့ခေါ်တယ်ဒါမာသိဆရာတော်ခဲရအဲ့ဝိပဿနာညံမဟုတ်သေးဘူးတမာရီနဲ့သိတယ်ညံအမှန်တော့အမှန်တကူသိတယ်ဒါပေမဲ့တမ်းစင်မလောက်တတ်ဘူးဝိပဿနာရုပ်နဲ့တမ်းစင်မလောက်တတ်ဘူးညံထဲမှာဘောလုံးထင်ရှားနေဒီတမ်းစင်ကညံဖြစ်လာညံဖြစ်ပြီဆိုတော့သက္ကံဥဒ္ဓပါရီညံဏဥဒ္ဓပါရီပညာဥဒ္ဓပါရီဝိဇ္ဇာဥဒ္ဓပါရီအာလောကဥဒ္ဓပါရီဆိုရယ်ပုပ္ပိနာနုတုတေသူဓမေသူဆိုညံထဲမှာဒါပြဘောလုံးထင်ရှားလာအဲ့ဒါဘွားများအထုံးနဲ့ညံရင်လည်းဘညာဖုန်ညာနဲ့နိဗ္ဗာန်မျက်မှောက်ပြုသွားတာပဲသူကခက်ကြီးမဟုတ်ဘူးအာခက်ညံမဖြစ်လို့ခက်ဒီညံကျမှတမာရီတိအမြင်တစ်ခုရပြဘွားများရသူကတမာရီပွားပွားတမာဒိဋ္ဌိနဲ့ပွားရဘာဝနာဆိုတာတမာဒိဋ္ဌိဖြစ်အောင်လို့လုပ်ရပွားတမာဒိဋ္ဌိဆိုတာတည်ငှပဲဝိပဿနာကတည်ငှဒီတင်ငါကိုစက်တိုက်ပရိယနဲ့ပွားတာကိလေသာကြားမထွက်တော့အဲ့ကြပါလို့တမာရီတို့လည်းပေါ့တစ်ဆက်တစ်ဆက်တည်းဒီတမာရီအစွမ်းနဲ့ကြမှာမညာပူညာနဲ့နိဗ္ဗာန်ကိုပြေးဝင်မှာဖြစ်တယ်အားမလို့မညာမှာ၅မျိုးကွဲနော်ပထမဇာနဲ့ရတဲ့ဒုတိယဇာဒုတိယဇာနဲ့ရတဲ့တတိယဇာသုတိယဇာပြစ္ဆမဇာနဲ့ရတဲ့မဲ့ဆိုပြီးတော့မညာမှာ၅မျိုးကွဲသမားရီစွန့်လို့ထင်ရှားတယ်ဒါပေမဲ့လည်းအဓိကကသတိတန်ပင်မလုတ်တတ်ဘူးအဲ့တော့ယုတ်နံကိုပိုင်းခြားမသိယုတ်နံကိုပိုင်းခြားမသိရတယ်ဆေးစိတ်ပြီးနောက်စိတ်မှသတိမကတ်တော့ဆေးစိတ်မှယုတ်နံနေဖြစ်သွားတယ်နောက်စိတ်မှလွန်အောင်ပြောလို့ရှိရင်သတိမရှိရင်ဆွဲလန်းမှုရှိတယ်ဥပဒ္ဒါဝင်တာဆွဲလန်းမှုအဲ့ဒီရှိရယုတ်နံတွေကိုအာလူလက်ဆွဲလန်းအမျိုးအကုံဆွဲလန်းသူမြင်လိုက်တာလင်းတယ်နောက်ကနေဆိုလဲဆွဲလန်းတယ်အဲမြင်လိုက်တယ်နေတယ်နေဆွဲတာမြင်လိုက်တယ်နဲ့တိုက်ဆွဲတာပဲတိုက်တရောကားတရောအကုံဆွဲလမ်းပေးတစ်ပင်နေတွေ့တစ်ပင်နေဆွဲတာပဲဇာလန်းရှောက်လာတယ်အောက်ကြီးရေကြီးဆွဲတာပဲအရင်တော့မပြီးဘူးအောက်ကြီးဆွဲတယ်လို့ထင်မအောင်လမ်းရှောက်လာအခုတော့ကြည့်ရေကြီးတွေ့လဲဆွဲကြောက်ခက်တွေ့လဲဆွဲတစ်ပင်မျက်ပင်တွေ့လဲဆွဲငါအကုံဆွဲနေတယ်ဒီတော့ဝိပဿနာအဲ့ဒါဖြစ်တယ်ရုပ်တန်ကိုစွဲတာတွေပဲကြည့်တယ်အဲ့ဒီစွဲတာကတော့သိနေတာကသတိရှိတဲ့နှုတ်ဝင်ကိုယ့်အကူကြည့်နေဒီခုကော်စောကြည့်ကိုယ့်အကူကြည့်ပါလားမျက်စိပွင့်စွဲတယ်လို့ထင်မအောင်တော့ကိုယ့်ခုစာရွက်ဘောပဲနဲ့ကန်ရေးပါလားအဲ့ဒီကိုင်းတာတွေထိတာတွေစွဲတယ်လို့ကိုယ်မထင်ဘူးဘာလို့ကိုညာအဲ့ဒီကိုမရောက်သေးလို့အကုန်စွဲတာဘောပဲလို့ဒီလည်းစွဲတာစာအုပ်လို့ဒီလည်းစွဲတာအပြည့်လို့လေအဲ့ဒါတွေကနံပါတ်တွေပဲစီအားလုံးတက်ကြီးလေးပါဆိုတော့ကုညင်နဲ့မပေါ်လွင်မနေသေးဘူးရုပ်ကုရုပ်လို့မသိသေးဘူးမာသရိပတ္တနာသုံးပါအာတံပြီးပြင်းစွာလုံလောက်ရိယာရှိသည်ဖြစ်၍သရိတံမင်းရှိသည်ဖြစ်၍ဝိဇ္ဇာဒေါမနတာကိုပယ်၍မနောလောအဘိဇ္ဇာဒေါမနသလောဘဒေါသပယ်ရတဲ့လွယ်တယ်ရုပ်ပေါင်းတော့ရုပ်ပေါင်းကိုဖမ်းမှရွှေ့နေပြီဆိုအဲ့ဒါခက်နေရုပ်ကိုရုပ်လို့မသိဘူးဖြစ်နေဉာဏ်ထဲမှာမသိတယ်ရုပ်ကိုရုပ်လို့သိရကြမှာတဲ့နာမည်တွေပဲပေးနေအဲ့ဒီနာမည်တွေဆွဲကိုသိရတယ်ဆွဲနေဖြစ်နေအေးဆွဲမှန်းမသိလို့သိတယ်အသူများတရားတက်ပြောနေကြတယ်တစ်ပင်နေအဲ့ဒီအစွဲတင်နေပြောနေပါကြိုက်တာမကြိုက်တာပါတယ်သစ်ပင်လို့တည်တာကိုဆွဲနေအဲ့အဆွဲပေါ်နဲ့နေခဲ့တာအိုးမောဟဆွဲအဲ့မောဟဆွဲရှိမှာပဲဒုက္ခဒုက္ခဆိုရဲဝေဒနာနဲ့တွေ့လိုက်တော့ဆွဲရဥပ္ပခါတော့မှာဆွဲနေဒုက္ခဒုက္ခဆိုတော့လောဘကတည်းကခါတဲ့ဟူတန်းဖြစ်နေဆွဲရတခါတဲ့ပါပြီးသားဝေနာတနာကုပြီးသားဘယ်နာလို့ရှားမနေလဲတွေ့တော့တွေ့မှာမဟုတ်သူများဖြတ်ဖို့ကြိုးစားနေကိုယ်ကလည်းကျင်းတော့ဖြတ်ဖို့နေတာဘယ်လိုကူးမှန်းတော့မသိဘူးလို့ဘယ်သိမှာတော့အခုကမြင်နိုင်တဲ့ကိုမြင်လိုက်တာနဲ့ဆွဲဥကြပြင်တာတစ်ပင်လည်းဆွဲမြက်ပင်လည်းဆွဲမြေကြီးလည်းဆွဲတိုင်လည်းဆွဲလေကန်းလည်းဆွဲကားလည်းဆွဲ
ကိုမဆွဲမလုပ်ဘူးလားဝိညာဉ်နဲ့တဏှာမပြောနဲ့မြင်နိုင်ကြရရင်ဆွဲနေဆွဲမလဲမသိပါဘူးကိုမြင်နေတာဘလို့သိတယ်ဘလို့မသိတယ်တော့မဟုတ်ရှေးစိတ်ပြီးနောက်စိတ်မှာကိုယ့်ကိုသတိလေးလိုက်လိုက်ဟာငါကဒါကြီးဆွဲနေပါလားမြင်တာရေဖြစ်နေရေဆွဲနေလက်စရမြင်တာကြည်တာမြင်တာကြည်တာမြင်တာကြည်တာရုပ်ပေါ်တော့ရသိဆိုတော့ကြည်တာအယောင်ပဲတကြည်လေးပါမဟာဘုတ်ပဲအဲမဲ့ကျွန်တော်ဉာဏ်နဲ့မှတတ္တရလည်းမထင်ရှားခဲ့ဘူးရုပ်တရားလည်းတကြည်လေးပါတယ်လည်းမထင်ရှားခဲ့ဘူးစဉ်သက်အနေရတာဆိုတော့ဒီဟာတွေလည်းမထင်ရှားကိုဉာဏ်နဲ့မှရုပ်သဘောတွေဉာဏ်ကတော့ရုပ်ပဲသိမှာတော့အဲ့ဒီအရာလေးနာမည်ပေးတယ်မြင်လိုက်တယ်ရေဖြစ်နေကြည်တယ်လေးမြင်တယ်ရှေးစိတ်ရေလို့သိတယ်နောက်စိတ်ရှေးစိတ်နောက်စိတ်ဘောလက်တိမှမကတ်တာတရားပဲနောက်ဆုံးဒီနားရှိတာအဝေးလည်းရှိတာဘလို့သိသွားတာအဲ့လိုပဲသိတာပဲဘာမှလည်းသိစမ်းတာမဟုတ်စမ်းတယ်လည်းမဟုတ်ဘူးဆိုရှေးစိတ်ပြီးနောက်စိတ်တိကတ်နေရုံပဲအဲ့ဒါနဲ့အစွဲတွေပြုတ်တာအစွဲနေရင်တော့ရေလို့သိရလဲဆွဲတယ်နော်ဇပွဲကုံလို့သိရလဲဆွဲဆွဲတယ်မထင်ကလထိုင်လို့သိခုအကုန်ဆွဲနေဘရောမှသိတယ်ပြုတ်ပြုတ်မှပဲသိတယ်ချဲလို့ပဲပောက်ခေါ်လေနောက်ကြမှာပဲသိနေကျွန်တော်အဲ့တော့ဆွဲတာကိုဆွဲမှဘရောမှသိတယ်ကိုပြုတ်ခုမှပဲသိတာဘယ်ကိုမပြုတ်ခုဆွဲတယ်လို့အဲ့တော့အဲ့လောက်ဆွဲမှတော့ကျဆွဲတာစားပြီး white board ပေါ်မြင်းကြောင်လေးဆွဲပြတာပါမြင်းကြောင်ထုတ်လိုက်တယ်မြင်းကြောင်ဖြစ်နေဟာတော်တော်ဆွဲကြတာအဲ့ဒီကစသည် white board ပေါ်မြင်းကြောင်ပဲရှိမှာတော့အယောင်အစင်ပဲရှိတယ် color process အယောင်အစင်ကတော့ဗာလေးပေါ်ပုံသဏ္ဍာန်လေးတန်းလေးပေါ်အဲ့အတန်းလေးကိုပါပေးလိုက်တယ်အမြည်ပေးလိုက်တယ်မြင်းကြောင်ကျွန်တော်အခုမြင်လိုက်တယ်မြင်းကြောင်မြင်လိုက်တယ်မြင်းကြောင်ဆွဲဝိပဿနာလည်းအဲ့ဒါဖြုတ်တယ်တေးလို့ကြားလိုက်တယ်ကျွန်တော်တခုဖြစ်နေတေးဆို sound process အတန်းနေတန်ပြီးတန်ဖြစ်ပေါ်ချုပ်ပြောင်းနေတာအတန်းအစပြီးနေတယ်ကကုံနေတာကိုပြောပြဈေးစိတ်နောက်စိတ်သတိကတာပဲတေးဆိုတာကိုကြားနေတခုကဆွဲတေးလို့ကြားနေတခုပဲတေးလို့ကြားတော့တခုလို့ဒီလည်းဆွဲနေပဲထင်ပါအောင်နော်ကျွန်တော်တို့ကကနာလည်းဖြစ်သွားတယ်လုံးလိုက်ခဲလိုက်ကိုတခါတည်းမလွတ်တန်းသိမ့်ထားတယ်မလွတ်ဘူးတဲ့လို့ကြလိုက်တဲ့တခုပဲအလုံးလိုက်ကလေးကိုဥပဒေနဲ့မလွတ်တမ်းဘူးအတန်နဲ့နဲ့နှစ်တိုက်လို့ဈာသိဘောလို့လည်းမသိပါဘူးတဲ့လို့ပြောတာလေအဲ့တော့အနတ္တဆိုတာအကြောင်းအကျိုးလည်းမမြင်ဘူးအလုံးလိုက်ခဲလိုက်လည်းယူတယ်အဲ့ဒါကိုလည်းမလွတ်တမ်းဆွဲထားတယ်ခိုင်မှနှစ်တန်ရတခုနေတယ်နိုင်တန်ကတောင်းဆိုနားအကြိုက်ပြတ်ပြီးနောက်ကမတော်ရပါအဲ့ဟုတ်တနားကြီးလွတ်လွတ်ဘူးနောက်တောင်းဆိုတာကြီးနှစ်နာရီလွတ်လည်းမလွတ်ဘူးနှစ်နာရီတော့နှစ်ခုတောင်ဖြစ်နောက်တောင်းလို့ရ3နာရီလွတ်လည်းမလွတ်ဘူးနားမှာကြားပြီးဘာမှမရှိတော့တရားကနားနဲ့မတော့ဒါပဲနှလုံးသွင်းသွားတာကျားတော့လည်းဆွဲတွေပြုတ်သွားတာပါပဲအဲ့ဒါပြဘယ်သွားသွားနှလုံးသွင်းလို့ရတယ်ကြားနှလုံးသွင်းထိတယ်နှလုံးသွင်းဒါပဲပေါ့ပေါ်ပြီးပြီးရတယ်အဲ့တော့ပုံသဏ္ဍာန်นี่အမြည်တွေဆိုတာစုပေါင်းဖွဲ့စည်းလို့ဖြစ်သွားတာ။ဒါလည်းဒါတွေလူတွေကဒါကိုတရားမတင်လို့အဲဒါကိုကျင့်မှလည်းမသိပါဘူး။ Vibe ဘောကျွန်တော်အပြောင်းလေးတွေရှောက်ချတာ။အပြောင်းလို့ပဲသိတာ။အဲဒီအပြောင်းဆိုတာကပုံသဏ္ဍာန်နဲ့အမြည်ကပါတာ။ Vibe ဘောအပြောင်းမရှိအရောင်ပဲတင်လိုက်တာ။ဒါပေမဲ့ကျွန်တော်အပြောင်းတွေဆက်တယ်ဆိုတာပုံသဏ္ဍာန်နဲ့အဲဒီအပြောင်းလေးတွေကျွန်တော်ဆက်ပြတယ်။ဘယ်လိုဆက်ပြတယ်။ဝိုင်းလေးလို့လုပ်ပြတစ်ဖြစ်တယ်။တန်းကျန်တစ်။အစီအတန်းလေးလို့ပြတယ်။နှစ်အပြောင်းလေးတွေကိုကျွန်တော်ပုံသဏ္ဍာန်ခေါ်ပြတယ်တစ်တင်နှစ်တင်ဖြစ်တော့တိတိနေတယ်တကယ်ရှိอยู่ล่ะတိတိနေတယ်ပဲရှိမှာအဲ့တော့ဒါကိုပဲတန်တတိအစဉ်တန်တတိဖုံးသွားတယ်နေဆံမြင်မှုလို့ဇာတိလို့ဖြစ်နေတာပါအဲ့ပြောချင်တာကတော့ဇန်နယ်ကတော့ခုဉာဏ်ရှိရှိတလောက်ချဲ့တော့တာအဓိကကတော့ရှေးစိတ်ပြီးနောက်စိတ်မှာတတိနေလို့ရှိရင်ဒီအစွဲတွေကပြုတ်သွားတယ်ဘယ်ဆွဲလဲကျောင်းမြင်တိုင်းကြားတိုင်းနားတိုင်းဆက်တိုင်းကအကြောင်းအကျိုးလို့မသိဘဲနဲ့ငါသိတယ်လို့ဆွဲနေတဲ့အဆွဲရုပ်တည်နေတဲ့တလုံးတစ်ခဲယူနေတဲ့အဆွဲကိုယ်လိုတိုင်းဖြစ်တယ်လို့ဆွဲနေတဲ့အဆွဲအဲ့ဒီဆွဲတွေပြုတ်တာအဲရုပ်တည်နေတဲ့တလုံးတစ်ခဲယူတဲ့အဆွဲအကြောင်းအကျိုးလို့မသိတဲ့အဆွဲဥပါဒဏ်နဲ့ကိုယ်သိတာကြားတာတွေကိုမလွတ်တမ်းဆွဲတာအဲ့ဒါတွေတော့အဲ့ဒါတွေတ
တတနည်းနည်းဟုတ်သွားဘာပြန်ဆွဲလဲအခုကြမှာနာမည်ဆွဲနေတော့မှာနာမည်ဆွဲလေလိုက်ဖြုတ်နာမည်လိုက်ဆွဲတာကားတွေတိုက်တယ်ကိုနှလုံးသွင်းနေတဲ့ကားတွေတိုက်တယ်မပါခဲ့ဘူးကျွန်တော်တရားထုတ်တယ်ရုပ်တင်တယ်လေအကြောင်းမျိုးတွေပဲဥပဒေနဲ့သတိတွေချတာအားကြီးကြံခဲ့တယ်သူလမ်းနေကြီးတွေမျက်ပင်တွေသစ်ပင်တွေမြင်လိုက်တာနဲ့လေကားတွေထိုင်ကုန်တွေကလက်ထိုင်ငါကိုသုံးရတယ်ကိုနှလုံးသွင်းတာဒါတွေမပါဘူးမပါရဲ့မပါခဲ့တာဆွဲတာပဲသူကတော်တော်ဆန်းကျယ်တယ်သူနံပါတ်လိုက်ကြည့်ဟန်တယ်လူတွေပြောလဲနံပါတ်ပဲပြောတာ40ပါးကပြောစကားပြောရတယ်သူကဒီပညာမတင်လို့ဘယ်လိုလုပ်ပြောလို့ရအောင်အဲ့ဒီဆွဲတယ်ဂျန်ဂျန်ဖန်ဖန်ပြတိုးတယ်တွန်းတယ်ကိုဆွဲကြည့်ရသိတယ်ကိုတိုးတယ်တွန်းတယ်ဆွဲလို့များတယ်ဘာလို့လဲကိုနှလုံးသွင်းတာတိုးတယ်တွန်းတယ်ဒီသိတယ်မာတိုင်းနဲ့နှလုံးသွင်းတယ်သွင်းတယ်အဲ့ဒါချုပ်ပြောက်တယ်တိရမဆွဲဘူးကိုနှလုံးမသွင်းတာတွေဆွဲတယ်ဘာဆွဲတာတိတိုင်းသစ်ပင်တွေမြက်ပင်တွေဟာတင်းညက်တွေဆွဲတယ်တင်းညက်တွေကိုဆွဲမှဖြုတ်ခဲ့ပရမတ်ဆွဲတယ်တော့ဖြုတ်ခဲ့ပရမတ်ကျွန်တော်မှလဲထွက်နေရပဲပရမတ်ကတော့တင်းညက်တွေကိုဟိုပေါ်လုံးကဒီတင်းညက်တွေနဲ့လုံးချန်လိုက်ပရမတ်မရတင်းညက်တွေကိုမနှဲကြော်ခဲ့ရတယ်ပညာတွေကြောင့်ပြီးပရမတ်တွေကိုနှလုံးသွင်းခဲ့ရတယ်ပရမတ်ဆိုလည်းဝိဒ္ဓမာနပညာတွေလိုဘနာမည်ပေးရတယ်တော်တော်တွန်းနေဆိုတော့နာမည်ပေးထတာမာနပြောတယ်လည်းနာမည်ပူရရဲ့နာမည်တွေပဲဒါပေမဲ့အဲ့လောက်နာမည်ကအရေးမကြီးဘူးအဲ့နာမည်ကိုကျွန်တော်တို့ကအကြောင်းပြုပြီးတော့သတိလေးဖြစ်လာကိုယ်သတိတည်ထောင်တာအမှန်တော့သတိမရှိတဲ့သတိမရှိတော့ဒီဝိဇ္ဇာမနပညာတကယ်အစီတရားတွေကိုပြည့်ထတဲ့အားဖြင့်ကျွန်တော်တို့ကသတိကိုတည်ထောင်ခဲ့ရတယ်။ဒီဥရိယသမာဓိတည်ထောင်ကတည်ထောင်ခဲ့ရှေးစိတ်နောက်စိတ်ကတော့တကယ်တွေ့သွားတာပါ။တွေ့သွားတော့ okay ပြီးလဲပြီးသွားတယ်တော်တော် okay သွားပြီ။ဘာပြောင်းကြလဲကိုကျော်ခဲ့တဲ့ပညာတွေပြန်ဆွဲနေ။ကိုကျော်ခဲ့တာပဲ။အဲ့ပညာတွေကအဲ့ကလည်းနှလုံးအဲ့ပညာတွေလည်းဘယ်လိုနှလုံးသွင်းလို့ရမလဲ။အဲ့ပညာတွေခံပါကိလေသာတွေဖြစ်နေ။အဲ့တော့ကိလေသာကပန်းသွားပန်းသွားတော့ကိုကျော်ခဲ့တဲ့ပညာကြီးသွားဆွဲနေပြန်ရောကိုယ်ပါအဲ့တော့ခုဘာလေးနှလုံးသွင်းတယ်ဆရာပညာတွေနှလုံးသွင်းနေအင်းအဲ့ဒါလေးဆွဲနေပါမြင်လိုက်တယ်နဲ့မဟုတ်ဘူးဟမ်မြင်လိုက်တယ်မဟုတ်ဘူးဖြစ်နေမြင်လိုက်တယ်စိုင်းကလေးကားလေးဘေးမြင်နေတယ်ချောင်းနေဟမ်အဲ့လိုတွေပလက်ဖောင်းတွေကြောက်ခဲတွေစိတ်ထဲပေါ်နေအဲ့ဆွဲနေပြန်ရောဆွဲကြမ်းဖန်ဆွဲတာကိုပြောပြကျွန်တော်တို့လွတ်ကုန်မလွတ်နိုင်ဆွဲလမ်းပေါ်ဆွဲပန်းကြီးကိုသုံးနေတာပဲကိုပြောပြတာကျွန်တော်တို့အဲ့တော့တရားတွေပြောတယ်တရားတွေဆွဲရတယ်ဘာဖြစ်လို့လဲကို့မှာဆွဲလမ်းမှုရှိတာဟိုဘက်ကအာယုံကအာယုံပေါ်ဆွဲနေရတယ်နော်ဆွဲနေတာပဲကျွန်တော်တို့ဆွဲလမ်းမှုမကုန်နိုင်ဘူးလို့ပြောပြတာအဲ့ဒီပဲလိုက်ဆွဲလမ်းမှုဖြုတ်ရတာပဲကို့မှာအလုံးနဲ့တရားအထုတ်တယ်ဆိုဆွဲလမ်းမှုဖြုတ်တာဘာမြင်သွားလဲဆွဲလမ်းတာမြင်သွားတာဆွဲလမ်းတာမြင်သွားမှဆွဲလမ်းမှုလိုက်ပြတယ်သမုဒိယကိုမြင်အောင်ကြည့်ရတယ်အမလို့မြတ်စွာဘုရားယုံနယ်ကိုတွေ့တော့ကဥဒန်းမကျုပ်ခဲ့ဘူးယုံနယ်တွေ့ပြီဘယ်ကြမ်းမှာဥဒန်းကျုပ်ရတော့ဆိုတဏ္ဍလသမားအင်းကတွေ့ပြီငါနောက်ဘဝနောက်ခန္ဓာအင်းကိုစောက်လို့မရတော့ဘူးတဲ့ဥဒန်းကျုပ်ရတယ်ဘယ်တွေ့မှာတဏ္ဍလသမားတွေ့မှာယုံနယ်တွေ့တော့ဥဒန်းကျုပ်ပါဦးဘာဖြစ်လို့လဲတဏှာချုပ်ရနိဗ္ဗာန်မှာအကြောင်းထုတ်တယ်ဟောနိဗ္ဗာန်ဟောတာကိလေသာငြိမ်းတာဟောနိဗ္ဗာန်ဟောတာအဲ့ကိလေသာဆွမ်းလမ်းမှုကုညံနေမှာပေါ်နေအောင်နှလုံးသွင်းတယ်သူကအဓိကယုံတယ်တမန်အဖြစ်တော့တရားအထုတ်တဲ့တရားတရားလေးနဲ့ဝင်လေထွက်လေပိန်နေဖောင်းနေကြနာရာတွေကိုကြိတ်မိတ်ခံရင်းနဲ့တမာရီလေးဖြစ်သွားပြီးယုံနယ်နဲ့ရောက်သွားတော့ဘာပြောက်တော့တမာရီကတော့ကိလေသာကိုငုတ်တော့ယောဂံဟုတ်ငုတ်သွားတော့တကယ်တမ်းလေတွေ့ရောဒေကိလေသာမှန်းကိုမသိဘူးသူကကိလေသာမတွေ့ဘူးဒါလည်းဘုနေဆရာတွေကမှအများကြီးရေးပါဆရာတော်ကြီးရေးတယ်အဲ့ဒါဒီဒီသမှုရိယမသိသိခဲ့အကြောင်းမသိသိခဲ့တဲ့အတွက်ကဘလဝဝိပဿနာဝိပဿနာအာမကံဝိပဿနာမတက်ဘူးဝိသဘဝိပဿနာအဲ့နာရက်တော့အဲ့နာရက်နေကြပဲဘာလို့မတက်မှန်းလဲသူလည်းမသိဘယ်သိမှာသမုဒိယကနှလုံးမသွင်းကြအကြောင်းတွေကိုသိသိရတယ်သမုဒိယကအကြောင်းအက
จ้องเดียร์ก็ไม่ตั้งสิแกแต่อัธุแกหาเรื่องไล่จีจ้องเดียร์ก็ไม่ป่าเจ้าหนูรู้ฝ่ายไปจ้องเดียร์ก็ตาเส้นนี่ก็จ้องอะไรอีกนั่นเองมาจู้เสือตัวมาลิชิลันด้วยจ้องแต่ที่แต้มแต่ยังเลิกที่แต้มยังเลิกแต่จ้องเดียร์ก็ตั้งสิแกเงียบเลยที่เงียบมองเห็นได้ที่แต้มเดี๋ยวลุกติลุกได้คำไม่จีป้าจังเหรอไอ้ดีแต่ไม่จีจังนี่นะกูดูได้ว่าสบิโอเนี่ยแล้วป้าจังนั่นตัวดีแต่ไม่จีจังเนี่ยจังก็ต้องเสียเงินจีจังไอ้เราดิสวรรค์ไม่สวยคู่เราไหมแจมพังคู่เราเอาเลยเชื่อสิคู่เราเป็นเนี่ยมาคู่เราไม่เชื่อสิวินาศิมาดีอ่ะไล่ไปดีตรีเนี่ยตั้มเซนลงมาเนี่ยนึกผิดไปเนี่ยผิดตัวโคร่อตรีสียังว่าดอกมาตรีไม่ใช่ไรนะโคราเนี่ยผิดมาโคไหนเนี่ยจะรักษาถ้าวิญญาณเนี่ยนั่นละเนี่ยยังตัวฉันจะตรีจะรักผู้ชีพอะไรอายุในวัยอยู่เปล่าเนี่ยจะรักถ้าวิญญาณเนี่ยนั่นละกว่าဟုတ်ပါဘူးကျန်တဲ့ချိန်မှာဝင်နေထွက်လေမှာသတိဝိရိယတမာရီဒီဆောင်မှာဖြစ်ပါတယ်